အားလုံးပဲမင်္ဂလာပါကျွန်တော်နာမည် Bosco ခေါ်ပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာ Roth IRA နဲ့ 401k plan ဘယ်အရာကျွန်တော်တို့ပိုကောင်းပြီးတော့တင့်တော်ဆုံးretirement account လဲဆိုတော့ကျွန်တော်တေချာရှင်းပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော် Roth IRA retirement account ကိုကျွန်တော်ရှင်းပြချင်ပါတယ် Roth IRA account ကအရင်က simple ဖြစ်ပါတယ်အဲ့ဒီ account ကိုကျွန်တော်တို့ဖွင့်ယူပြီးတော့ကိုပါတာကို stock ကိုဝယ်ယူရမှာဖြစ်ပါတယ်ပြီးတော့ကောင်းတာတစ်ချက်ကရတဲ့အမြတ်တွေအားလုံးကို tax ပေးစရာမလိုဘဲနဲ့အကုန်လုံးရတာပဲဖြစ်ပါတယ်မကောင်းတာတစ်ချက်လေးကတော့ကျွန်တော်တို့တစ်နှစ်မှာ6500တက်ပို့ပြီးတော့ထည့်လို့မရပါဘူးအဲ့ဒီ account တွေကိုဒါပေမဲ့ 401k plan ကကွာပါတယ် contribution limit က19500အထိရှိပြီးတော့ pre-tax ဖြစ်ပါတယ်ဒီ 401k plan မှာကျွန်တော်မကြိုက်ဆုံးတစ်ခုကဒီ fees တွေပဲဖြစ်ပါတယ်သူတို့ကaccount management ကြေးတို့ဒီဟိုကြေးပါကြေးအဲ့လိုမျိုးကြေးတွေအမျိုး account ကြေးတွေအရင်များပါတယ်အဲ့ဒါတွေအားလုံးတွက်လိုက်လို့ရှိရင် average အနေနဲ့သူတို့က2.22% အထိရှိပါတယ်နောက်ပြီး 401k plan မှာက employer contribution ဆိုတာရှိပါတယ်ဆိုလို့ချင်တာကကိုကတကယ်လို့100ထည့်တယ်ဆိုလို့ရှိရင်ဒီ employer match 50% ဆိုတာကသူတို့က90ထည့်ပြဖြစ်ပါတယ်ဒါပေမဲ့ကိုက1000ထည့်လို့သူတို့က9000ထည့်ပေးတာမဟုတ်ပါဘူး employer match and 5% ဆိုတဲ့အရာကိုယ့်ရဲ့ paycheck ထဲက900ခိုင်နှုန်းထဲမှာတဝက်ပဲထည့်ပေးမယ်ဆိုတဲ့အရာကိုသူပြောချင်တာဖြစ်ပါတယ်ကျွန်တော်နောက်တစ်ခုပြောပြချင်တာက stock market ရဲ့ average return က10%ခိုင်နှုန်းရှိတယ်ဆိုပေမဲ့ကျွန်တော်ဒီမှာ7.78% နဲ့ပဲကျွန်တော်တွက်ထားတာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ကနှစ်တိုင်းဒီ 2.22% account ကြီးတွေကိုပေးနေရလို့ပဲဖြစ်ပါတယ်ဆိုတော့အဲ့ဒီဟာတွေအားလုံးကိုကျွန်တော် calculate လုပ်လိုက်ကြည့်တဲ့အချိန်မှာ $1.1 million နဲ့ကျွန်တော် retirement ရမလို့ပြောပါတယ်ဒါပေမဲ့ဒီမှာမဆုံးသေးပါဘူး 401k plan ဘာဖြစ်လို့လဲဆိုတော့ဒါက pre-tax money ဖြစ်တဲ့အတွက်ဒီ money ကို withdraw လုပ်တဲ့အချိန်မှာသွားထုတ်ယူတဲ့အချိန်မှာကျွန်တော်တို့အစိုးရက tax ဖြတ်မှာဖြစ်ပါတယ်လောလောဆယ်ဒီ tax bracket လေးကိုပဲပြန်ကြည့်လိုက်မှာဆိုလို့ရှိရင်တစ်နှစ်ကို4000ဆိုလို့ရှိရင်ကျွန်တော်ရဲ့ tax bracket က 22% မှာရှိပါတယ်တကယ်လို့ကျွန်တော်တို့က retirement ယူတဲ့အချိန်မှာပေါ့နော်ကျွန်တော်ရဲ့ဝင်ငွေကတကယ်လို့8000ကျော်8500ကျော်အဲ့လိုမျိုးတွေဖြစ်သွားဆိုလို့ရှိရင် tax bracket ကလည်းပိုပြီးမြင့်သွားချေရှိပါတယ်ပြန်ရှင်းကြည့်လိုက်မယ်ဆိုလို့ရှိရင် Roth IRA နဲ့ 401k plan နောက်ဆုံးမှာကျွန်တော် result ကိုကြည့်မယ်ဆိုလို့ရှိရင်ထည့်တဲ့ပတ်စံချင်းကအတူတူပါပဲဒါပေမဲ့ရတဲ့ပတ်စံချင်းကကွာသွားပါတယ် 401k plan မှာဆိုလို့ရှိရင်ကျွန်တော်က8သိန်းလောက်ပဲရပြီးတော့ Roth IRA မှာကျွန်တော်က1 million ရတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်က Roth IRA ကိုပို့ပြီးတော့သဘောကျပြီးတော့ Roth IRA မှာကျွန်တော်ရဲ့ retirement account ကိုထားတာဖြစ်ပါတယ်ဒါပေမဲ့တယောက်နဲ့တယောက်ကအခြေအနေမတူညီနိုင်ပါဘူးအခုချိန်မှာကိုကတလားပတ်စံတွေအများကြီးကျန်ပြီးတော့ retirement account မှာတစ်နှစ်ကို6500ထဲပို့ပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်တော့ 401k plan ကအတင့်တော်ပြီးတော့တလားမှာပတ်စံလည်းတိတ်မကျန်ဘူးဒါပေမဲ့ retirement account အကောင်းဆုံးရှိချင်တယ်ဆိုလို့ရှိရင်တော့ Roth IRA ကတင့်တော်တယ်လို့ကျွန်တော်ယုံကြည်မိပါတယ်အားလုံးပဲဒီနေ့ကတော့ဒီလောက်ပါပဲလို့ဒီဗီဒီယိုလေးကအကူအညီဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်